င်္ဂလာပါရှင်ဖေဖော်ဝါရီလ၄ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းလို့ရရှိထားတဲ့ဂျေရုတိမ်ပုံကြည့်မယ်ဆိုရင်တော့ကပ်လီပင်လယ်ပြင်တောင်ပိုင်းမှာတည်ရင်တန်းတက်ဖြစ်ထွန်းနေပြီးတော့ကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်အော်မှာတော့တည်ရင်ငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်မြမပင်လယ်ပြင်ခမန်းချက်ကတော့မြမဂရန်ရှောင်းနဲ့ကမ်းလွပင်လယ်ပြင်တို့မှာလှိုင်းနေငယ်နဲ့လှိုင်းအသင့်တက်ရှိနေပါတယ်လှိုင်းမြင့်နေကတော့၃ပေရည်၆ပေလောက်မြင့်တက်နေပါတယ်မူရတော်နိုင်မှုခမန်းချက်တွေကတော့စကိုင်းနဲ့အထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်မှာနေရာကွက်ကြားမိုးထချုံနိုင်ပါတယ်။နေပြည်တော်မကွေတိုင်းပဲခူးတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်၊ကယားပြည်နယ်တို့မှာအများအပြားတန်းနိုင်ပြီးတော့ချင်းပြည်နယ်နဲ့တန်းနေမှာတော့တိမ်သင်းတက်ဖြစ်ထွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးအမှုချိန်လေးနဲ့မန်လီတိုင်းမှာ34ဒီဂရီစီလီဝရ်ဝန်ကျင်အောင်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါရှင်။